ထူတာလေသူတာကိုတင်ကိုကျုပ်ကြီးထူတာလေကျော်ကြီးထုတ်ပေးတာလေကတော့လေးမပေးတာလေကြောင်းသားရုံးလေးထူတာလေ มาไปได้เจ้าหน้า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 เจ
ဘယ်မှာလဲတော့ကြည့်ကြည့်ဒီလီတာမားတိုင်းကီလိုစုဆောင်တာကိုမင်းသားကြီးအိမ်ခွင်မှာနော်ကဲအမကတော့ one over မြောင်းကြိုင်တာချုပ်ကြီးထိုးထားတယ်ဂရုံးလေးမပေးထားတယ်အချောင်းသားကဲအမကတော့ two one ပါအခြေအနေကြီးလေးတင်းတနေကုန်နိုင်တာနော်နောက်ဆုံးပွဲရှုံးသွားတော့ဒီနေ့တစ်ထောင်လောက်ပဲနိုင်တော့မယ်ခွေးခိုင်ရေညီလေးမင်္ဂလာပါဟူးသားပါလို့နော်အေးဂရုံးလေးထိုးထားတယ်ချုပ်ကြီးထုတ်ပေးထားတယ်မตาကြီးဂရုံးလေးမိပါပြီဥတာထုတ်ပေးထားတယ်မตาကြီးမပေးထားတယ်ကဲအမကတော့2 1ပါအေးအေးချုပ်ကြီးထိုးထားတယ်ရိုးလေးမပေးတာတယ်ចောင်းသားကျွန်တော်ကမမအဲ့ဒါပြောပြလို့မရဘူးလေနော်ဘာမေးနေရလဲလို့ဥသားကိုစော်ရီထိုင်ပို့လောက်ဝင်ဆိုင်နေတကယ်ခက်နိုင်တယ်တဲ့ចောင်းသားတို့နိုင်တယ်ဒီလွယ်ထေလာတော့မလွယ်ဘူးကြာဒီဘက်မှာလစ်မဒီဘက်ဖိုင်နေတယ်လစ်မလို့တဲ့ဖိုင်တာတွေနော်တစ်ချက်တော့ဖိုင်တာတွေဖြစ်တဲ့အတွက်အဲ့လောက်တော့မလွယ်ဘူးကွာနော်ဟေးမနေ့ကအကုန်လုံးတို့ဗာတိတယ်အချင်းမရသေးဘူးဒီလိုပါပဲညီလေးနော်ကစားကွင်းထဲမှာတော့စကားအခြေအနေများတာလေးတွေတော်တော်အမားမှန်လေးတွေရှိတယ်နော်ချင်းဝဲပြီးွားရင်တော့ပြီးွားတာပဲအကုန်လုံးကညီကိုတွေလိုပါပဲနော်ကဲအမကတော့2 1ပါကကြီးစားပွဲဖွင့်ပွဲလေးတည်ပေးပါအောင်ဦးသားအဲ့ဒါကသူတို့တည်မရမယ်နော်ကျွန်တော်တို့ကတော့ကကြီးစားပွဲဖွင့်နေရကျွန်တော်တို့မဆော့ရဲဘူးထိုးရတယ်ကလေးလေးမပေးတာလေចောင်းသားဟုတ်တယ်လို့ဦးတိုက်ကြီးအကိုလည်းတပွဲတည်း9000ပါวะเนาะအဲ့တပွဲတည်းမိုက်ဆွေးလိုက်တာငါလည်း9000တော့သသာကြီးမပေးတာလေသူတာကျောင်းသားကိုရှင်းမဲသူမရှိတော့ဘူးထိုးရတယ်ကရုံးလေးမပေးရတယ်ကျောင်းသားသသားကြီးမပေးရတယ်သူတာကရုံးလေးဆယ်ထားတယ်အမကတော့3 1ပါခဏရန်နေမသိကြတဲ့ဦးသားဘာခင်ရမှာဘာမှရှိတာမဟုတ်โอเคပါရန်တော့မသိပါဘူးဒီလိုပဲဒါကအချိန်ကြီးပြောမှဆုံမလေးတွေပါ
ယုံကြည်ထူတာတဲ့ကျောင်းသားထုတ်ပေးတာတဲ့ရိုးလီမာပေးတာတဲ့ကျောင်းသားဒါအချင်းနေရဲ့တောက်ပြီးလေတကယ်ဟာဒါအိမ်မာပေးတာတဲ့ကျော်ကြီးကျောင်းသားဆယ်ပေးတာတဲ့3 1 3 1มาเบเจ้ปอกเลยฮู้ซ่าอ่ะเนี่ยจี้อ่ะเว้ยตัวนี้บัตรตองญีมางวยบลาแล้วส่วนบัตรตองญีมางวยตะเต็งกว่าแล้วได้มั้ยเนี่ยซินเดเดซ่าเมโอ้ไปดงๆๆเนี่ยโอเคป่ะจอจิโดราเนี่ยจอยิโดไปได้กระดงนี้มาไปได้จองตาจองตายาดีล่ะเนี่ยโคบักก็ไม่ถั่วกูจ้ะเนาะจองตาดีเว้ยเนี่ย6เว้ยละ5เว้ยละขึ้นตัวอีเนาะไลค์ตรงอย่างเนาะมาแล้วล่ะพี่สรเด้อุ๊ดอ่ะอีแท้ไม่ได้เด้โอเคป่ะคนซ้องเน้งอ่ะป่าวรีเยอะมากันนี่เลย1 3ป่ะกระโดดนี่โดดได้ตะตาอีโกติงโกအမကတော့သတိဝမ်းမှာဦးစားရေမိန်းကလေးမိန်းကလေးတွေမပါတာအကောင်းဆုံးပဲဟုတ်ပါတယ်အဲ့တော့ဒါယောက်ျားလေးတွေကံစားမှကြမိန်းကလေးပါလို့မရအောင်လို့နော်ဒါကတော့လည်းမှန်ပါတယ်ဟုတ်ဟမ်ဘာတော့မှာလဲยูวิสวานี่เลยอมักก็โพวันขึ้นเลยตัวพวกไม่อยู่เลยนี่แหละเมียอะกูสึกาไม่ซ้องนี่มั้ยเนี่ยฉะว่าดานี่เออนี่ฮู้ดาลิมิจาเรวันวันจาတော့ตะชินอ้าแน่นี่เบรโอเคป่ะตุฎะยะล่ะฮู้ดาเรเอ็งนี่ดิจีนี่ดิอะไม่อยู่တော့นี่เลยเนาะอะแมก็ไฟวันขึ้นตัวนี่เนาะนี่เอ้ยอย่านานเนาะเอ้ยเอ้ยพี่ยาเอ้ยเอ้ยบ้าป่ะจีนี่จีนี่เลยอ๋ออะแม่ก็เตยไอ้เตยอ่ะเนาะญีเลยบลูไปไอ้เตยอ่ะเอ้ยนี่โอเคกระดงนี้ซ้ําไปมากระดงนี้ทูได้ฉุบจี้ทุบไปได้ตะตาอีเต็มไปได้ตูตาเวทัวแกเลยเนาะโอเคอะแม่ก็รอ25ป่ะเมนกะเลเนี่ยสู้แล้ววันๆโอ้ยชะจินาอ่ะตลอดซู้นี่เนาะดูเดียวกูอธีตีบาเนี่ยกูดูเดียวกูดูเดียวกูอธีไม่ตีบาเนี่ยกูโอเคป่ะไม่ตีบาอูเนาะตาตาอีเมเมแมตรวยเซชิเมเมอยู่มะล่ะเนี่ยเอ้ยโชจิโทราเดกระโดดเลมาไปราเดจองดาเอ
เนเน่เดซ่าเลยเอ้ยเล่เข้าจูไปมั้ยยะล่ะฮู้ซ่าเลยเข้าจูไปมั้ยส่วนยะบาเลยเนาะจองซ่ารู้อ้าวก็คันๆไปนี่ยะล่ะยวยฮู้ซ่าซอชี้ไปอธิยะไปล่ะซอชี้อธิยะไปล่ะเมียอธิบ่าวนานนี่ไหนเนาะแกอมันก็รอไฟตูอ่ะตะไงจี้ตูดะโหลจริงโหลงะทิวงะทิว เมสเซนเจอร์ลาแกบาเนาะตุ๊ดะโหลยินทูดาเด้อะมันก็รอ25บาเนาะเบยเยโหลจินดูล่ะจนเมสเซนเจอร์ลายောက်เสร็จเลยบาบลูออกก็เลยเดี๋ยวจะจี้จะมาอ๋อซ้อบาเดี๋ยว ผู้ซาบ่มีสิดอกล่ะจนมาคัดเอาไว้จ้างซาชิ้นโตขึ้นไหนมาล่ะตะนี้ห่มมาได้จ้างซาดาเนี่ยสุ6ป้วยเนี่ยหรอล่ะมีเนาะป้วยอยู่อยู่เนาะป้วยติ๊ดๆดิป้วยมาบ่อูจี้อยู่เนาะแบงก์กองเลยปูไปบ่ล่ะเด้นี่ว่า Messenger ง้าวลาไม่ให้มั้ยเนี่ยง้านี่โนบลูลาให้อ่ะมาเลย อเมริกา35บาเฮ้ยกระโดดเลยซ้ำไปบาโทรได้ตะตาอีโกติงโกเฮ้ยโอ้ยบาอเมริกา45บาเฮ้ย အမှကျွန်တော် Facebook link လေးချပေးလိုက်ပြီเนาะကျွန်တော် Facebook link လေးချပေးလိုက်ပြီအဲ link ကိုလာပြီးတော့ဝင် app ပြီးတော့เนาะကျွန်တော်စကားလာပြောလို့ရပါတယ်ဘယ်ကမလဲရောဒီလားကလေဒုံချောင်းလောက်ပြောလေအခုရဲ့ဒီမှာလေးဒီမှာ ลีซ่าပါတယ်ဗျကိုကြီးโอเคပါညီလေးချေးသူပါကဲအမကတော့5ဖိုးပါကိုကြီးမက်ဆန်ဂျာလင့်လေးပေးပါဦးညီလေးမှာအကိုမှန်ထားတယ်เนาะအကိုဝင်မှန်ထားပါတယ်အကိုဝင်မှန်ထားတယ်เนาะအကိုလင့်လေးဝင်မှန်ထားပါတယ်ဒရုန်းလေးစားပြပါ เมมี่ดาวินเช่เฮ้ยเฮ้ยเฮ้ยดาวินเช่เราจะเอาไปดูกูไลฟ์เล่นนี่ได้ไปป่ะเนาะ ยาบีตรงนี้ยาบีกว่าเจ้าเรายาบีหลุดเดียวไปเนาะโอเคอเมริกาโร5โฟบาเฮ้ย โอ้ไปบาเรดี้เฮ้ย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 เ
Chang nama kata tu meyak lah bau no.
အမကျွန်တော်မတ်မိလိုက်ပြီနော်မင်္ဂလာပါကိုဘိုးကြီးရေကိုအောင်မွေးရေမင်္ဂလာပါနော်ရပါတယ်ကိုဖိုးကဲရေနော်မင်္ဂလာပါဦးစားရဲမကျွန်တော်မတ်မိထားတယ်နော်ကျွန်တော်မင်္ဂလာပါဦးစားမင်္ဂလာပါချိုကြီးထိုးထားတဲ့ကျော်ကြီးထိုးပေးထားတဲ့ဂရုံးလေးမားပေးထားတဲ့ကြောင်းသာโอเคအမကတော့စစ်အောပါ Ready ဒါကျွန်တော်ရဲ့အခုအလုံးလုံးနေတဲ့ဩဒါအခုကျွန်တော်အလုံးလုံးနေတဲ့ပေလေးပါနော်ဟိုအကောက်လေးပါနော်ဒါရအဲ့လိုရပါတယ်ဂျမစီဘိုကြီးအဲ့ဒီပြီးတော့လာရောက်ဒီချင်းမွဲကစားတော့ကတော့ကျွန်တော်လာကစားလို့ရပါတယ်เนาะကျေးဇူးပါ။ဟဲ့မင်္ဂလာပါကိုကြီးမင်္ဂလာပါ။ကိုမကြီးဖန်ပါအားပေးနေပါကျေးဇူးပါ။ကစားကြီးကိုရင်းကိုဟဲ့မကောင်းဘူး။အမကျွန်တော်လင့်လေးပေါ်လာပြီနော်ကိုဘိုးကြီးရဲ့မိုင်းနဲ့ပင်ထောက်ဟုတ်ကဲ့ပါဂရုံးလေးထိုးထားတယ်ဒုတာကိုရင်ကိုဒုတာပြစ်ထားတယ်အချောင်းသားမိထားတယ်ကျော်ကြီးမမိထားတယ်အချောင်းသားကျော်ကြီးပြန်မိတယ်ကျော်ကြီးပြန်မိတယ်ကျော်ကြီးပြန်မိတယ်ဒုတာကိုရင်ကိုဘွဲရတော့တကယ်ကြည့်ကောင်းပါတယ်နော်ဝန္ဒနာရှင်ညီကိုတွေမောင်မားတွေတို့ကတော့တကယ်ကြည့်ကောင်းတဲ့ပွဲတွေလို့ကျွန်တော်မြင်မိပါတယ်ဒီနေ့မှတော့ဒါဆက်ပွဲကောင်းတွေကတော့ပွဲတိုင်းကိုကောင်းနေခဲ့တယ်နော်ကြတိဥရရဲကစားသမားတွေအကြိုက်ဆိုတော့เนาะကြည့်လို့ကောင်းပါတယ်ကျေးဇူးတင်ပါတယ်လို့အားလုံးဂရုလေးမပေးတာတဲ့အကြောင်းသာတိန်မေမေဆက်ရှိပြီလားတဲ့ကိုမင်းထွန်းရေမသိတော့ကြတခုမှလည်းမပေးဘူးเนาะဘလို့တွေမလဲတော့ကျွန်တော်လည်းမသိတော့ဘူးပွဲတာရှိပါဗျာကျွန်တော်မှလည်းဘန်ကဲမရှိတော့သူများဘန်ကဲနဲ့ကြာအလုပ်လုပ်ရတာအစိမ်းမပြေလို့အတိရလူတွေလာတော့ကျွန်တော်လုတ်ပေးလိုက်တယ်နော်နားလည်းခွင့်လို့ပေးပါလို့နော်ဖြစ်ပါတယ်အားလုံးနော်မင်္ဂလာရှိသောညချမ်းလေးပါလို့နော်ဟဲ့ထိုးကြီးစားပေးပါထိုးကြီးထိုးထားတယ်ဂရုံးလေးမပေးထားတယ်အကြောင်းသာမကတော့စစ်အောပါစစ်အောပါခွေးအော်ရမယ်နော်မကစီဘာငါကကြိုက်ကိုကိုတော့ကိုတော့ကဲကျေကဘယ်ကြီးပြလာရလဲတော်တော်ဘေးမှာဟေးနေဟေးဟောတော်တော်ဘေးဟေးနေဟာဟာဟာဒီရပါရဲ့တောင်းတာတောင်းတာဟင်းဘာမတူမရဘူးလို့အပြေဟေးနေမူလာပြရတယ်ကိုဘူးကြီးဟုတ်ကဲ့ပါနေတော့နေနေတဲ့ရုံနာရုံနာဟေးဆောင်းချေဘိုးရဘိုးဟာဟေးဘုရာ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 းโอเคครับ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 คร
Chúng ta chuẩn bị tiến hành đi. Mà hú ra đấy. Mà cái nó sẽ ô vào. Đúng như lúc xa mình ก็ได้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 
ဖသားကြီးကိုတင်ကိုကောင်းပါလေလေနော်လည်းကြိုက်ဘူးအိုးဟိုမှာကျွန်တော်လေးကိုလောင်းတော့ကောင်းတယ်လောင်းမင်းကဒီနားနဲ့မပြီးဟုတ်ကျွန်တော်လောင်းတဲ့ခင်ပြောပါကျွန်တော်တောင်းတာမဟုတ်ဘူးဒါကဘယ်ကျွန်တော်လောင်းလို့ဆိုတူဘယ်လိုအဲ့လိုပြောနေငမလွေးပြောရတယ်မကောင်းဘူးကွာဘယ်လိုလုပ်ရလဲမကတော့စစ်အောင်ပါလေကဲဂျာရှင်တလုံးပေါ်တော်ရတဲ့ရုံးလေးလုံးကခုနမှာဘက်ကတာတာကြီးတော့ချောင်းမှာပါ7 6မကတော့တာတာကြီးတင်ထားတယ်တာတာကြီးထိုးထဲထားမကတော့8 6ပါကျောင်းသားတော့8မှာတာတာကြီးတော့ချောင်းမှာပါအင်းရေကျွန်တော်ရှော့တူလို့မြင်အောင်တော့ကြားပါမယ်เออมันน่ะแหละเยอะมากเลยอ่ะพี่เยอะมากเลยอ่ะพี่เยอะมากเลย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 ကဲသူတာလုံးလေးတင်းထားတယ်ဟေးအိုးမကတော့9 10ပါ9 10ဟဲ့ဟာရောင်းရယ်စာကျောင်းသားတစ်စီရှိပြင်အပါဟုတ်ကဲ့ပါပြောလိုက်ပါမယ်ကဲခရုံးလေးစားပေးပါထိုးထားတယ်ဝီတော်ရဲ့အတွက်မကတော့စင်နိုင်ပါ네네네에그럼이마다리그럼들어미다에도에따따이와로코네맷ကျောင်းသားတော့9မှတ်ဖြစ်ပါလေ။မောင်ရဲ့ကောင်းမှကောင်းလေးမိအိတ်။ဘယ်လိုဖြစ်မိပြောလဲ။ပလဲရတော့မိုက်ကြောင်းနေတယ်။ပလဲရတော့ကျွန်ကြီးထိုးစားတယ်။လုံးလေးမားတာလေ။ဒီနားလေးပဲဖြစ်နေ။ဒီနားလေးပဲဖြစ်နေ။အေးသေးပဲအေးသေးပဲဘာပြူလဲ။ဒီကောင်ကတော့97ပါ။တက်နေတော့ဟုတ်ပေါ်မှာ။မင်္ဂလာပါကိုကိုကြီး။ကိုကိုကြီးရေသွားချိုးပါလေ။အေးသေးပဲလေသူကပါ။မင်္ဂလာပါ Ready? ပြောင်းလွှင့်ပေးပါဟုတ်ကဲ့ပါလွှင့်ပေးပါမယ်ဗျခုလိုအပိနေတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကဲတာတာကြီးဇလုံးတက်ထားတယ်ကဲအမကတော့မူသိမူသိ7နိုင်ပါနဲချုပ်ကြီးထိုးစားတယ်ဟိုငွေနဲ့ငွေမိရောလုံးလေးမှားထားတယ်အိုးတာတာကြီးဆဲထားတယ်လုံးလေးထက်မှားထားတယ်ပတ်ထားတယ်ချုပ်ကြီးမားထားတယ်အိုးလူတယ်ဗျာမကတော့ဖောင်းတယ်ဖောင်းတယ်ပ
ိုင်းမကျော်တဲ့အတွက်အမကတော့97ပါဟိုကိစ်ဟုတ်တယ်ဒီနေ့ခက်တဲ့ပွဲဆိုချက်တဲ့ပွဲတွေဟုတ်ပါတယ်ပွဲကောင်းနေပါဗျဒီနေ့ခက်တဲ့ပွဲရောပါလောက်ကလေးပါဘုရားပါပါဘုရားငါ့ကိုမေးပါရှင်ကြီးတပည့်ငါ့ကိုမေးပါရောဒါမေးရမို့ရောမျိုးမျိုးပေါင်းဆက်လာပို့ပေးတာကိုလည်းကြိုက်နေဘူးလေလေနေโอเคဂရုံးလေးစားပြပါထိုးထားတဲ့ဒုတာကိုချင်းကိုကောင်းပါလေမင်္ဂလာ7 9ပါဟေးဟေးချုပ်ကြည့်စားပြပါထိုးထားတဲ့ဂရုံးလေးမှားထားတဲ့ကြောင်းသားကောင်းပါတယ်ဒီလိုပါလေ6ကြီးကြီးပဲသွားချင်းဟဲ့ဆိုင်ပါဗျာမင်္ဂလာ97ပါဝင်လေတော့နမပါဗျာကဲဂရုံးလေးစားပြပါဂရုံးလေးထိုးထားတဲ့ဒုတာဒီပါဘူး။အိုး။ပါမကျော်တဲ့အတွက်အမကတော့7တန်းရ။တန်း7ပဒီဘက်ကနိုင်နိုင်ရကြောင်းသားကျော်ကြီးနိုင်နိုင်ရဂရုံးလေးတို့ကစေမတ်ဒီဘက်ကချုပ်ကြီးတသားကြီးဒုတာတို့ကတော့ခုနှစ်မတ်ပါကျောင်းသားတော်ဆော့နိုင်တယ်ဟုတ်ပါတယ်ထိုးထားတယ်တသားကြီးကိုတင်ကိုဖောင်းသွားတယ်တွေ့မင်္ဂလာ7ကျန်းပါนี่เปลี่ยนเหรอนี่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 โอ้ชูจีชิมาตะลงปอกตัวเลยด้วยมาการอ7กัน7มาเบบี้เอกรุงลีเก้ชูจีโอ้เก้จ้องตาชูจีชิมาตะลงปอกตัวเลยด้วยมาการอ11 7ပါဟဲ့လည်းပါဟဲ့ကဲခရုံးလေးစားပြပါဘလို့ထိုးတာလေ။ဟုတ်။ဒုတာဆဲထားတယ်။ဒုတာ။ဝေးတော်တာဖြစ်တဲ့အတွက်အမကတော့ကျွဲ7ပါ။ဒါရောခေါ်တာတွေအတွက်။နာ။နားရတယ်ခင်။ကဲဂရုံးလေးစားပြပါဂရုံးလေးထိုးထားတယ်ချုပ်ကြည့်အသာကြီးကိုတင်ကိုဝေးဝေးတော့တာဖြစ်တဲ့အတွက်ဂရုံးလေးတော့7မှတ်သာသာကြီးကတော့9မှတ်ပါတို့ကလည်းကိုယ်တိုင်တရားပါဖြစ်နေတာ။အဲဘောတိုင်ပင်လေးတွေလွှဲနေရပါ။ဒီနေ့ပြစားပဲ။ဟန်နေဟန်နေကော။မကရော7မှာထိုးထားတယ်။ဒုတာကိုတင်ကိုကောင်းပါလေ
မင်္ဂလာ7ဟုတ်ပါโอเคချုပ်ကြီးစားပြီပါထူထားတယ်လုံးလေးမားထားတယ်ပတ်ထားတယ်ဝေးတော်ရဖြစ်တဲ့အတွက်မင်္ဂလာဟုတ်7ပါ7ကိုကြောင်ယုံနာကိုကြောင်ယုံနာဒီမှာမြို့ပဲကျန်တော့အသက်ကင်းလေးတော့ဖိုးပြီအေးဟေးโอเคကြုံလေးစားပြီပါထူထားတယ်ดาดาอีกูจิงกูโอ้แมกาโร7ဟုတ်ပါထုတ်ကြီးထိုးထားတယ်กระดงလေးမားထားတယ်ดาดาอีထပ်ပတ်ထားတယ်မိသေးတယ်โอ้ကောင်းပါတယ်ဒီမှာဒါလားပဲကျိုးကြီးကလည်းကောင်းတာဒီလိုကောင်းတာလို့ဆွဲတွေကမင်္ဂလာဟုတ်7ပါလိမ့်မရှိဘူးလေတဲ့ကွာတော့လေးပဲစားပဲကဲဘုံလေးစားပြီပါဘုံလေးထိုးထားတယ်ကူတာသာသာကြီးမှားထားတယ်။အိုးကောင်းပါလေ။မင်္ဂလာ7ဟုတ်ပါ။အဲတော့ဘောကဆရာနေရောက်တာတော့ဒီလင်းနေရောက်ပါ။ရာရာကရုံးလေးအိုးပါတော်ရဲ့အတွက်ချုပ်ကြည့်တော့ကမထက်ရသွားပါလေ။အဲကတော့8ဟုတ်ပါ။ဟဲ့ကဲဂရုံးလေးမားထားတယ်။တတ်ထားတယ်။ကောင်းပါလေ။မင်္ဂလာဟုတ်8လား။ဂရုံးလေးစားပြီပါ။ထိုးထားတယ်။တာသားကြီးကိုတင်ကို那得到的对讲到的了 ,point 出来买个压气高呗。point A 吧。龙里沙尾巴龙里吐他的。他大意。哎固定够高嘛哎。买个 8point 吧。哎手机吐他的。龙里骂他的。哦เจ้าน่ะแบทได้ก้าวมาเลยเนี่ยนี่เดี๋ยวมาลูกโคตรแบทเนี่ยแล้วนี่ขึ้นเลยกดติดูขึ้นเลยเนี่ยแล้วไปไหนกว่าแล้วไปไหนกว่ามากาโร 8 ป่ะนี่เดี๋ยวพอมันพอมาเสร็จนี่ก็มาดูให้ดีกรณีโทษได้ตาตาอีโกจิงโกกรณีทํามีบาได้เจ้าตาควยก็ปีส่งตัวไปမောင်မောင်ပြတဲ့လူအမိုးပိတ်မိုးပိတ်လေးမတင်ရတဲ့အတန်ဖိုးတယ်ဦးတော်ကဝင်းအဲ့ကမနဲ့ခေါ်ထားလိုက်တယ်ကြိတ်မလို့ရတယ်ဆဲတဲ့ရင်ပကံပကံကွာရရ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